မြန်မာနိုင်ငံတွင်မြို့နယ်50ကျော်မှာရန်ကုန်မန္တလေးပသိမ်စတဲ့ဘလုံးကယ်ရီတွေမှာဘလုံးပညာတက်ရောက်သင်ရနိုင်မှုအတွက် AYA Bus Counting 2020 Sampling ကိုမလ14ရက်နေ့ကနေဧပြီလ10ရက်နေ့ထိရွေးချယ်ရေးအဖွဲ့တွေခီးဖြတ်ခါရောမဲ့အကြောင်းမလ9ရက်နေ့ကမြန်မာနိုင်ငံဘလုံးဖွဲ့ချုပ်မှာပြောကြားလိုက်ပါတယ်လူရွေးချယ်ရမှာရေသွေးပြည့်မီတဲ့လူငယ်တွေကိုပဲရွေးချယ်သွားမှာဖြစ်ပြီးလက်ရည်စင်ကစားသမားတွေစင်ဆက်မပြတ်မွေးထုတ်ဖို့ဖြစ်တယ်လို့ဦးဖုံးနိုင်စောကပြောပါတယ်အဓိကလိုနေတာကလူငယ်မျိုးဆက်တစ်ဘလုံးသမားတွေဆက်ဆက်မပြတ်ပေါ်ထွက်ဖို့ဖြစ်ပါတယ်။နှစ်တိုင်းမှာဒီလူငယ်ပလေယာတွေထွက်နေမှသာလေ။ဒိုင်းပြည်ကိုကိုစားပြုမဲ့ပလေယာကောင်းအောင်ရှိမှာပေါ့နော်။အဲ့တော့အခြေခံလဲပိုင်နိုင်မယ်။ဒီစနစ်ပိုင်းလဲကျွမ်းကျင်တဲ့ပလေယာမျိုးကိုကျွန်တော်တို့ကမွေးဖို့ဆိုပြီးတော့12နှစ်အောင်ကလေးကိုကျွန်တော်တို့ကစပြီးတော့လေ့ကျင့်ပေးရတာဖြစ်ပါတယ်။အကယ်ဒမီတွေမှာတက်ခွင့်ရတယ်ဆိုတာကဒီကလေးတွေရောမိဘတွေရောရဲ့အိမ်မက်တစ်ခုထိဖြစ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုတက်ခွင့်ရဖို့ဆိုတော့ဘယ်ဘက်ကူတက်ခွင့်ရတာမဟုတ်ပါဘူး။တကယ် talent ရှိတဲ့ player ကိုမှကျွန်တော်တို့ကစီစစ်ရွေးချယ်မှာဖြစ်ပါတယ်။တက်ခွင့်ရပြီဆိုရင်လည်းကိုယ်သာအကောင်းဆုံးကြိုးစားမယ်ဆိုလို့ရှိရင်ဒီပညာရေးပိုင်းရောအားကစားပိုင်းရောတိုးတက်အောင်မြင်ပြီးတော့လူတော်လူကောင်းလေးတွေဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့အားလုံးပဲဟိုတက်တက်ကြွကြနဲ့ဝိုင်းဝန်းကူညီပေးကြဖို့ကျွန်တော်အနေနဲ့ပြောလိုပါတယ်။ကလေးတွေနဲ့မိဘတွေရဲ့အိမ်မက်တွေတကယ်ဖြစ်လာစေချင်လို့ဖြစ်ပြီးရွေးချယ်ရေးလုပ်မဲ့နေရာတွေမှာပြင်ညာရဲ့ထုတ်ပြန်ပေးထားသလိုဤစနစ်တွေထုတ်ပြန်ပေးသွားမယ်လို့ဦးဝင်းသူမိုးကပြောပါတယ်။ဘလုံးကတော့နယ်ပယ်တီးတီးမှာအရွယ်တီးတီးကဟိုအဆင်ပြေသလိုကစားနေကြတာပေါ့နော်။ဒါပေမဲ့လူတိုင်းကတော့အကယ်ဒမီတက်လို့တော့မရဘူး။တကယ်ထူးချွန်တဲ့ကလေးတွေကြမှသာအကယ်ဒမီတက်လို့ရတယ်။သို့တော့အကယ်ဒမီမပါလို့လည်းဆင်းရဲစရာမလိုဘူး။ပါရင်လည်းပဲကို့ဘာသာကိုကို့မြို့နယ်မှာကိုစူးစမ်းရင်းနဲ့ပဲသူတို့ရဲ့အဲဘောလုံးနဲ့ပတ်သက်တဲ့အသက်မွေးဝမ်းကြောင်းဘက်ကိုပြောင်းအောင်စူးစမ်းကြပါလို့လည်းပြောချင်ပါတယ်။ဒီလေ့ကျင့်ခန်းတွေကကိုကအားလုံးလုပ်နိုင်တဲ့ရည်ရှိရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီတတ်မှတ်တဲ့အသက်အရွယ်ရှိတယ်ဆိုတော့လာရောက်ရွေးချယ်ခံမှုတိုက်တွန်းချင်ပါတယ်။ဒါမှလည်းဒီအတွေ့အကြုံကလည်းကျွန်တော်တို့ဖိုးမပြတ်နိုင်ပါဘူး။အတွေ့အကြုံပေါ်မူတည်ပြီးတော့သူတို့ရဲ့အဲဘောလုံးနဲ့ပတ်သက်တဲ့စွမ်းရည်လေးတွေကိုဘယ်လောက်ရှိတယ်ဆိုတာသိနိုင်အောင်လာရွေးဖို့တိုက်တွန်းချင်ပါတယ်။ရွေးချယ်တဲ့အခါဘယ်လိုပုံစံတွေနဲ့ရွေးချယ်မလဲဆိုတာရဲ့ဘောလုံးနဲ့ပတ်သက်ပြီးတကြလှုပ်ရှားတဲ့မြို့နယ်တွေကိုထည့်သွင်းခဲ့တယ်လို့ဦးတင်မြင့်အောင်ကပြောပါတယ်။ရွေးချယ်တဲ့ကမှာပထမအဆင့်အနေနဲ့ကျွန်တော်တို့အရောက်အားလုံးပေါင်းပေါ်20ဆိုတာက200ဆိုတော့ကျွန်တော်ပြန်ပြပေါ့ဒီတလအတွင်းပေါ့နော်မိမိများတယ်များနိုင်မယ်နည်းတယ်နည်းနိုင်ဘောလုံးကရေးသွေးပြည့်ဝတဲ့ရေးချင်းပြည့်ဝတဲ့ player တွေကျွန်တော်ရွေးချက်မယ်ဆိုတဲ့ခါကျတော့ကျွန်တော်နောက်ဆုံးအဆင့်မှာเนาะဒီလေလူပေါ့ academy မှာရှိတဲ့ player criteria တွေနဲ့အိုက်ညီတဲ့ player တွေကိုကျွန်တော်ရွေးချယ်သွားမှဖြစ်တဲ့ကြောင့်မို့ဒီ amount လေးကိုကျွန်တော်တို့သတ်မှတ်ထားခြင်းဖြစ်ပါတယ်နောက်တစ်ခုကလည်းကျွန်တော်တို့တချို့ဟိုမျိုးတွေမှာဆိုရှင်ခုက information တွေ feedback ပြန်ဆောင်ရတာပေါ့ဆောင်တဲ့ခါမှာဘောလုံး activities တွေကပိုများလဲတချို့မျိုးတွေမှာမပါရည်ပေမဲ့လည်းတချို့မျိုးတွေကများနေတဲ့ခါကျတော့ကျွန်တော်ကနောက်ဆုံးအနေနဲ့ကျွန်တော်တို့တက်နိုင်တဲ့အပိုင်းအတိုင်းအတာအနေနဲ့ကျွန်တော်ထည့်ထားခြင်းဖြစ်ပါတယ်